ငယ်ချင်းရဲ့ English reading တွေကိုခုထိကြောက်တုံးလားဒါဆိုရင်တော့ဒီဗီဒီယိုလေးကတငယ်ချင်းအတွက်အရန်ကိုအကျိုးရှိစေမှာသိကြပါတယ်။ဘာကြောင့်လဲဆိုတော့အခုကျမကပုံမြင်တိုဝတ္ထုတိုလေးတွေဖတ်ပြီးအင်္ဂလိပ်စာဘယ်လိုလေ့လာရမလဲဆိုတာကိုဝေမျှပေးသွားမှာပါ။နောက်ဆုံးပိုင်းမှာဆိုရင်တော့အခမဲ့ဖတ်လို့ရတဲ့အကောင်းဆုံးပုံမြင် website တစ်ခုကိုပြောပြပေးထားပါတယ်။စာဖတ်ပြင်းတဲ့အင်္ဂလိပ်လန်နာတွေအတွက်ဆိုရင် reading စာပိုက်ကြီးတွေကအတော်လေးလန့်စရာကောင်းနေမယ်ထင်ပါတယ်။ဒါကြောင့်ဒီလိုစာပိုက်ကြီးတွေကိုလန့်ပြီးဖတ်ဖို့ပြင်တတ်ကြလို့ပထမဆုံး short story လေးတွေကိုစာဖတ်ကြည့်ဖို့အကြံပေးချင်ပါတယ်။ဒီလိုဖတ်မယ်ဆိုရင်ပထမဆုံး short story တွေကကိုယ့် level နဲ့ကိုက်ညီတဲ့စာအုပ်တွေကိုရှာရပါမယ်။ကိုယ့် level ထက်မြင့်လွန်းတဲ့စာအုပ်တွေကိုဖတ်မိရင်နားမလည်နိုင်လို့စိတ်တက်ကြတတ်တယ်လို့ကိုယ့်အတွက်အယမ်းလွယ်လွန်းတဲ့ဟာမျိုးဆိုရင်လည်းမဖတ်ချင်ပဲပေါ့ပြက်ဖြစ်နေပါလိမ့်မယ်။ဒါကြောင့်ကိုယ့် level ကိုသိထားပြီး level နဲ့ကိုက်ညီတဲ့စာအုပ်တွေကိုလည်းရှာတတ်ဖို့လိုပါမယ်ရှင်။ဒုတိယတစ်ချက်ကတော့ပထမဆုံးတစ်ခေါက်ဖတ်တဲ့အခါမှာစကားလုံးအလုံးကိုနားလည်ဖို့မကြိုးစားပါနဲ့။ entertainment အနေနဲ့ပေါ့ပေါ့ပပပဲဖတ်ပြီးပုံမြင်တစ်ခုလုံးရဲ့သဘောတရားကိုနားလည်ဖို့ပဲအရေးကြိုးစားသင့်ပါတယ်။ဒါကြောင့်ပထမတစ်ချိန်မှာတော့ဒီပုံမြင်ထဲမှာပါတဲ့ vocabulary တွေ grammar usage တွေမှန်သမျှကိုသိစရာနားလည်စရာမလိုသေးပါဘူး။ခုနကကျွန်မပြောသလိုပထမဆုံးတစ်ခေါက်ဖတ်ပြီးသွားရင်ကိုဖတ်နေတဲ့ short story ရဲ့သဘောတရားကိုနားလည်သွားပြီဆိုရင်တော့ဒုတိယတစ်ခေါက်ပြန်ဖတ်ဖို့အကြံပြုပါတယ်။ဒီတစ်ခေါက်မှာတော့ကိုမသိတဲ့စကားလုံးအသစ်တွေ grammar usage အသစ်တွေကိုပါလိုက်ရှာပြီး research လုပ်သင့်ပါတယ်။ပြီးရင်တော့ကိုအဆင်ပြေသလိုတစ်ခါတည်း memorize လုပ်တာဒါမှမဟုတ် notebook ထဲမှာအဆင်ပြေသလိုမှတ်ထားသင့်ပါတယ်။မသိတဲ့စကားလုံးအသစ်တွေရဲ့အဓိပ္ပာယ်ကိုရှာဖို့ dictionary သုံးတဲ့အခါမှာလည်းမြန်မာလိုဘာသာပြန်လိုက်တာထက် English to English dictionary ကိုပဲသုံးပြီးအဓိပ္ပာယ်ကိုနားလည်အောင်စူးစမ်းတာကပိုပြီးတော့ကောင်းပါတယ်။ English to English dictionary သုံးသိရှိအောင်လည်းလေ့ကျင့်ထားသင့်ပါတယ်နော်။နောက်တစ်ချက်ကတော့ short story ကနေကိုလေ့လာလိုက်တဲ့စကားလုံးတွေကိုရှာပြီးမှတ်ပြီးရမဟုတ်ပဲကိုရဲ့နေ့စဉ်ပေါ်မှာထည့်သွင်းအသုံးပြုပေးဖို့လိုပါတယ်။ကိုရိုင်းစာရီရေးတဲ့အခါမှာဒါမှမဟုတ် speaking ပြောတဲ့အခါမှာခုနကိုလေ့လာထားတဲ့စကားလုံးအသစ်တွေကိုထည့်သွင်းအသုံးပြုမယ်ဆိုရင် fluency ကတိတိတတ်တာတိုးတက်မှာပဲဖြစ်ပါတယ်။နောက်ဆုံးချက်ကတော့ English short story တွေကိုတူတူဖတ်ဖို့ study partner တယောက်ထားနိုင်ရဲ့အကောင်းဆုံးပါကိုတယောက်တည်းဆိုဖတ်ဖို့ပြင်းနေတာမိနေတာမျိုးဖြစ်တတ်ကြပေမဲ့အပေါ်ရှိရင်တော့ပိုပြီး motivated ဖြစ်ပါတယ်ကိုဖတ်ပြီးသားသူဖတ်ပြီးသားကိုမျှဝေကြတာစကားလုံးပြန်ပြီးပြောပြကြတာမျိုးလေ့ကျင့်နိုင်လို့ study partner တယောက်ရှိနေတာအရန်အဆင်ပြေမှာပါနော်အခုနောက်တစ်ပိုင်းအနေနဲ့ပုံမြင်ဇာတ်လမ်းတွေကိုအခမဲ့ဖတ်လို့ရတဲ့အကောင်းဆုံး website တစ်ခုကိုပြောပြပေးပါမယ်ပထမတစ်ခုကတော့ English e-reader ဆိုတဲ့ website ပါဒီ website ကအင်္ဂလိပ်စာအုပ်တွေဇာတ်လမ်းတွေကိုအကျဉ်းချုပ်ပေးထားတဲ့ website ဖြစ်ပါတယ်။သူရဲ့ကောင်းတဲ့တစ်ချက်ကကိုယ့် level နဲ့ကိုက်ညီတဲ့စာအုပ်ကိုရွေးချယ်ပြီးဖတ်လို့ရပါတယ်။ပြီးတော့စာအုပ်တွေက audio အနေနဲ့နားထောင်လို့ရတဲ့အတွက် listening လေ့ကျင့်ခြင်းတဲ့သူတွေအတွက်လည်းအသုံးဝင်ပါလိမ့်မယ်။နောက်ပြီးတော့ဒီ website ကစာအုပ်တွေကအကျဉ်းချုပ်ထားတာဖြစ်တဲ့အတွက်တိုးပါတယ်။ဒါကြောင့်စာဖတ်ဖို့အချိန်မရသူတွေစာဖတ်ဖို့ပြင်းနေတဲ့သူတွေအတွက်သင့်တော်ပါတယ်ရှင်။နောက် website တစ်ခုက learnenglishnew.com ဆိုတဲ့ website ပါသူကလည်းပထမပြောခဲ့တဲ့ website လိုပါပဲကို level နဲ့အဆင်ပြေမဲ့စာအုပ်တွေကိုရွေးပြီးဖတ်လို့ရပါတယ်ဒါပေမဲ့ဒီ website ကစာအုပ်တွေကနည်းနည်းလေးတော့ရှိတဲ့ထဲပါပါတယ်စာအုပ်အုပ်ကိုစာမျက်နှာ80လောက်ရှိပါတယ်ဒါကြောင့်စာဖတ်ရတာကြိုက်တဲ့သူတွေအတွက်ပိုပြီးသင့်တော်တယ်လို့အကြံပေးချင်ပါတယ်ရှင်ဒါဆိုရင်တော့ဒီနေ့မှာပြောပြသွားတာလေးတွေက English short story တွေကနေတစ်ဆင့်အင်္ဂလိပ်စာဘယ်လိုလေ့လာရမလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ဒီမှာသတိထားရမှာတစ်ခုကကို level နဲ့အဆင်ပြေတဲ့စာအုပ်တွေကိုရွေးချယ်တတ်ဖို့ကအရေးကြီးဆုံးပါဒီလိုမျိုးရွေးချယ်တတ်ဖို့ကိုရဲ့အခု English level ကဘယ်လောက်လဲမသိသေးဘူးဆိုရင်အခုပြထားတဲ့ဗီဒီယိုလေးကိုဝင်ကြည့်ဖို့အကြံပေးချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီဗီဒီယိုထဲမှာကိုရဲ့ English level ကိုအခမဲ့စစ်ဆေးလို့ရတဲ့ website တွေအကြောင်းမျှဝေပေးထားတာပဲဖြစ်ပါတယ်။ဒီနေ့တော့ဒီလောက်ပါပဲ။နောက်ဗီဒီယိုတွေမှာလည်း English learners တိုင်းအတွက်ဘိုးတူတရစရာတွေကိုမျှဝေပေးသွားမှာဖြစ်လို့ channel လေးကိုလည်းစောင့်ကြည့်ဖို့မမေ့ပါနဲ့နော်။ Thank you so much for your attention. See you all in the next video. Bye bye.